အလုံးမင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တစ္ဆေပေမာတော့ပျော်စကားနားထောင်စီတယ်အားသက်ရှက်သက်ထက်စီတယ်ဆုံးတဲ့ဂါရစီလေးပဲဖြစ်ပါတယ်တောင်းတတဲ့မင်းသမီးများတို့မြောင်ပေနဲ့အလုံးလဆင်ပြောင်မြောင်ပေခြင်းမြန်ဖြစ်ပါတယ်ကျွန်တော်လာမေးလာတောင်းတာကမဟုတ်တော့ဆရာကျွန်တော်ရဲ့ကျွန်တော်ရဲ့အရင်ကလေဒီရအရင်တို့ပျော်စကားဆူစကားများတို့ပြောပြောဆိုဆိုလို့မရတော့ဘူးတို့တို့ထင်ရသူတို့လုံးနေတယ်ဆရာကျွန်တော်မျိုးသားအရင်တို့ပြောလို့ဆိုလို့မကောင်းတော့ဘူးကျွန်တော်မျိုးသားကျွန်တော်မျိုးသားတော့အရင်တို့ပြောပြောမြဆိုမရတော့ဘူး ကျွန်တော်အကောင်လေးရတော့ပြောမြအောင်များတော့ကျွန်တော်အကောင်မလေးရောပြောစကားနားမထောင်တော့ဘူးစသည်ဖြင့်ကိုရဲ့အောက်လက်ငယ်သားတွေကပြောဆိုဆုံးမလို့မရဘူးစသည်ဖြင့်ပေါ့နော်အလိုမျိုးလာပြီးမိရတဲ့မေးစွေတွေရှိပါတယ်ဒီရတဲ့အစီအင်းလေးကိုလှုပ်ချင်အပြီကိုကြီးပြောကိုပြောတဲ့စကားတွေကိုလေးစားစီတယ်နာခံစီတယ်ကြောက်ရွံ့စီတယ်ရှင့်သွွားစီတယ်ကိုပြောတဲ့စကားတွေနာခံလေးစားစီတဲ့အစွမ်းတဲ့ခါလာစီင်းလေးပဲဖြစ်ပါတယ်အဲ့တော့လုံမလုံနီးရအရန်လွယ်ပါတယ်အဲ့တော့ဒီမှာပေါ့နော် ဒီကြရာချင်းဒီကြရာချင်းလေးကိုလောက်ဖို့တယ်ပရမအောင်ဆုံးလူတွေတော့သူရဲ့တက်တပ်ပုံတပုံလိုမယ်သူရဲ့တက်ပုံကဒလိုအကြီးရှိတဲ့အကြီးတုံးလို့ရတယ်အကြီးမရှိတဲ့လိုင်းစင်မုန်းလိုင်းစင်မုန်းတို့ပတ်စပို့ပုံတို့တုံးလို့ရပါတယ်အဲ့တော့သူရဲ့တက်ပုံပေါ်မှာကြောက်မြင့်တစ်ချက်တိမ့်မယ် ပေါ်မှာဖြောင်းတဲ့အနီထုံးမယ်ကြောက်ပြင်းရတော့မိတ်ဆွေများကြီးတာတုံးပြီနော်ကျွန်တော်ကြောက်ပြင်းသေးသွားတယ်အခုလက်ရှိတုံးပြုတ်နေတဲ့ကြောက်ပြင်းတုံးလေးရရည်နော်ဘယ်နေရာမှာလုတ်မယ်မိတ်ဆွေတို့ကြိုက်တဲ့နေရာလုတ်လို့ရတဲ့အချိန်မရွေးနေရာမျိုးလုတ်လို့ရပါတယ်ဘယ်နေရာမှာစို့လုတ်လို့ရတယ်အဲ့တော့ဒီမှာဒီမှာကြောက်ပြင်းမှာဖြောင်းတဲ့အနီအနီဖြစ်ဖို့တော့လို့နော်အိုင်တမ်ဝအနီရောင်တော့ရှာပေးပါအဲ့တော့သူ့ရဲ့တပုံသူ့ရဲ့တပုံပေါ်မှာကြောက်ပြင်းတစ်ချက်တင်းမယ်ကြောက်ပုံပေါ်မှာဖြောင်းတဲ့အနီထုံးမယ်ဖြောင်းတဲ့အနီထုံးမယ်ဒီဖြောင်းတဲ့အနီကုံတော့ရတယ်ကိုကုတ်တ တနခါးလေးနာရီတို့ဘောင်းကျန်တို့ပြန်သုံးလို့ရတယ်နော်ဒါဓာတ်ပုံတို့အဲ့တိုင်မဲ့ထားပေးဖျောင်းနေအောင်အရေးကြီးတော့မနဲ့တတိုင်းညနေတတိုင်းထုံပေးအရေးမကြီးတော့တနေ့တတိုင်းမဲ့ထုံအရေးကြီးမနဲ့တတိုင်းညနေတတိုင်းထုံပေးမယ်နော်အဲ့တော့ဖျောင်းနေထုံနေနေပြောမှလည်းတော့ရှိပါတယ်မောင်ပြူပြောစကားနားထောင်စီမောင်ပြူဒီနေ့ကသာပြီးငါပြောစကားနားထောင်စီမမဏီဖြစ်လေမဏီပေါ်မဏီဒီနေ့ကသာပြီးငါပြောစကားနားထောင်စီမဏီပြောစကားနားထောင်စီစုံစီကိုဖြစ်နေတော့ပြောမယ်၅မိနစ်လောက်ပြောပါနော်အဲ့တော့မနဲ့တတိုင်းညနေတတိုင်း ခုမှမနက်တကညနေတကကပြောမယ်အဲ့ဒါဘယ်လောက်လုံးမလဲမေစုတို့ကျဲတဲ့လုပ်လို့ရတယ်ဒပလုလေးရတယ်နှစ်ပတ်လုပ်လို့ရတယ်သုံးပတ်လုပ်လို့ရတယ်မေစုတို့အစီအစဉ်တို့လုပ်လို့ရပါတယ်အဲ့တော့အဲ့ဒါလေးပြီးရင်အရင်ပြီးရင်ကျွန်တော်တို့ညွှတ်မဲ့ကာတာလေးရှိပါတယ်ဒါကတော့ဒါတော့ကိုယ်အတွက်ပေါ့နော်ကိုယ်အတွက်ညွှတ်တာဖြစ်ပါတယ်ဖះရှင်ရှင်မှာညွှတ်မှာဖြစ်ပါတယ်ကိုယ်ကောက်ညွှတ်ပါ အုံဘုဒ္ဓဆက်အုံဓမ္မဆက်အုံသင်္ကဆက်မြမဆက်ဒေဝဆက်ယက္ခဆက်မာတပိတုအာသရိယဆက်အာသျာဆက်ထက်စရာထက်အုံဘုဒ္ဓဆက်အုံဓမ္မဆက်အုံသင်္ကဆက်မြမဆက်ဒေဝဆက်ယက္ခဆက်မာတပိတုအာသရိယဆက်အာသျာဆက်ထက်စရာထက်ဆိုပြီးခါရကိုကိုးကောက်ပြီးအောင်ရုပ်ပေးမယ်ခါရတော့မနဲ့တိုင်းရုပ်ပေးဖို့လိုပါရဲ့နော် ကာရာဂူတော့မနက်တိုင်းရုပ်ပြီးမယ်ဒါဆိုလို့ရှိရင်ခေါင်းဆောင်လုပ်တဲ့မိတ်ဆွေ၄တိုင်ရှိတဲ့ supervisor အားဒီဆိုချိန်သွားစီတယ်ကိုပြောလိုက်လို့ရှိရင်တပတ်သားနာခံစီတယ်ချိန်သွားစီတယ်ကြောက်သွားစီတယ်အစွန်တက်တဲ့ကာရာပဲဖြစ်ပါတယ်ဒါကြောင့်မို့ခေါင်းဆောင်လေးဇီအောင်နဲ့မိတ်ဆွေလေးပွဲစားလေးဒီကာတော်အမြဲရပ်တည့်ပါတယ်ပြီးရင်ကိုက အထအထလူကြီးဆရာသမားညပြိုမေခာကောလဲအထလူကြီးဆရာသမားတွေဖြစ်နေတဲ့အခါမျိုးလဲရွတ်လို့ရရအားလုံးနဲ့အဆင်ပြေတဲ့အခါတော်ပဲဖြစ်ပါတယ်။အာဇတ်ရှာဇတ်တွေထက်စီတဲ့ပြောဆိုစကားတွေအောင်မြင်စေတဲ့အလုပ်ကိစ္စပြောရင်အောင်မြင်ပြီးစီးစေတဲ့တပတ်သားယုံကြည်လေးစားစေတဲ့အဆွန်နဲ့ကတော့ပဲဖြစ်ပါတယ်။ကဲတောင်းတတဲ့မေဆွေလေးစင်ပြေပါစေ။ကျွန်တော်မေဆွေည ுக မွန်မားလေးခေါင်းတန်းသားမီအားလုံးနဲ့စင်ပြေကြပါစေ။မေဆွေများစင်ပြေတဲ့ခက်ခဲမှုရှိနေခမွန်မားရည်ရဲမင်းကတောင်းငလို့ရပါပါတယ်။ ကျွန်တော်ခြေချင်းမပြနေမြောက်ပေးပါရယ်ဗျာအလုံးသူမင်းကျစုတင်မနဲ့ကျွန်တော်မေဆွေအလုံးပဲပြောသားစစကလေးအော်မြင်သားပါလိအာသက်ရှာသက်တွေထက်ကြပါသည်ဗျာ